good in set pay met tharin ga do amyotha nyi nyi aso ya pyin sma a tain aso ya pwae si wi nga myan saung 2021 go di ga ni mayla 17 nyi ma cin ba pyu luk khele soe tharin mae phit par de amyotha nyi nyi aso ya pyin sma a tain aso ya pwae si wi nga myan saung 2021 go di ga ni mayla 17 nyi ma cin ba pyu luk khele da dutiya tamara duwa la shila pi daw su wunji chou man wen khain dan ne pi daw su wunji mya ဒုတိယဝန်ကြီးများနဲ့အတွင့်မှုများတက်ရောက်ခဲ့ကြပါတယ်။ဒီအစည်းအဝေးမှာပြည်သူ့ဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကအဖဲ့အမားစကားပြောကြားခဲ့ရမှာမိမိတို့အဆိုရဟာတိုက်ပွဲဝင်အဆိုရဖြစ်လို့အခက်အခဲတွေရှိပေမဲ့ဝန်ကြီးဌာနတွေအလုံးဟာတပတ်အတွင်းမှာဝင်လောက်တာဝန်တွေကိုအတော်ပြည့်မြောက်ခဲ့တာကိုအားရစရာဖြစ်တွေ့မြင်ရပါကြောင်း။ဒီခုလ9ရက်နေ့မှာပြည်သူ့ကော်မတီတက်မတော် PDF ကိုဖြွဲဈေးနိုင်အောင်ကြီးညာနိုင်ခဲ့တာမို့ပြည်သူတွေကလည်းအမတန်ကိုအားရဝမ်းသာနဲ့ချီးကျူးခဲ့ကြပါကြောင်း။ ပြည်သူတွေဟာအာဏာသိမ်းဆ yếu စုတဲ့ပြည်내မှုတွေအောက်မှာဒုက္ခမျိုးစုံခံနေရတာရပောင်းတရာတိတိရှိသွားပြီဖြစ်တာကြောင့်ပြည်သူတွေကိုအပြည့်အဝကာကွယ်ပေးနိုင်မဲ့ PDF ဖြစ်စေခြင်းမှာကြောင်းပြည်တဲ့ဝန်ကြီးဌာနအနေနဲ့လည်းမြို့နယ်လိုက်ပြည်သူအုပ်ချုပ်ရေးတွေပြည်သူလုံခြုံရေးအဖွဲ့တွေဖွဲ့စည်းထားပြီးဖြစ်တာကြောင့်စနစ်တကျပုံပုံချိတ်ဆက်ဆောင်ရွက်စီခြင်းမှာကြောင်းယခုဆိုရင်တိုင်းနဲ့ပြည်နယ်တွေမြို့နယ်တွေမှာဆရာထပ်တံဆွာဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေအသီးသီးရှိနေတာမို့အချိတ်ဆက်မိမိဆောင်ရွက်နိုင်မှုအရေးကြီးပါကြောင်း CIDAN အောင်မြင်ကော်မတီလည်းဖွဲ့စည်းပြီးလာကြောင်း CIDAN လုပ်ငန်းတွေကိုအရင်အထပ်ပို့ပြီးထိထိရောက်ရောက်လုပ်ဆောင်နိုင်မယ်လို့ယုံကြည်ပါကြောင်း CIDAN တပ်သူဆရာဆရာမပေါင်း1900ကျော်ကိုအလုံးမ yaxis ဆိုင်းခဲ့တယ်လို့ကြေညာခဲ့တဲ့အွဲ့အဆိုအားဆရာဆရာမတွေအတွက်ဝမ်းမြောက်ဂုဏ်ယူပါကြောင်းပြောကြားခဲ့ပါသည်ထို့နောက်ပြီးခဲ့တဲ့ဆွေရအဖွဲ့အစည်းအဝေးမှာစီမံကိန်းဗန္ဒာယင်းရဲ့ယင်းနှိမ့်မြောက်မှုဝင်နည်းထာနာကဂျားကာလာဗန္ဒာယင်းမူဝါဒမူကြမ်းတင်ပြราชင်းကိုအဆိုရအဖွဲ့အနေနဲ့ပြန်လည်ပြင်ဆင်ရမှရှိတော့တာကြောင်း အတီဘ ्यू ဝေးပါကြောင်ထိုးမွာရာများနဲ့အညီဝိနည်းဌာနအနေဖြင့်ဆက်လက်ဆောင်ရနိုင်ပါကြောင်ပြည်တော်စုဝိနည်းချုပ်ကဆက်လက်ပြောကြားခဲ့ပါတယ်ဆက်လက်ပြီးဝိနည်းဌာနအသီးသီးမှပြည်တော်စုဝိနည်းများနဲ့ဒုတိယဝိနည်းများကမြို့လို့ဝိနည်းဌာနလိုက်တင်ပြလိုတဲ့အခြေခံမူတွေဆက်လက်ဆောင်ရလိုတဲ့လုပ်ငန်းစဉ်တွေကိုတင်ပြဆွေးနွေးခဲ့ကြပါတယ်အဲ့ဒီနောက်ဒုတိယသမရာဒူဝါလရှိလာကလီကုန်းလျဥမာစကားပြောကြားခဲ့ပြီးပြည်တော်စုဝိနည်းချုပ်ကလည်းလာမဲ့အဆွေအဖွေအစည်းအဝေးမတိုင်ခင်မှာဝိနည်းဌာနအသီးသီးမှ ဆဆက်ဆောင်ရရမဲ့လုပ်ငန်းတွေကိုလမ်းညွှန်မှားကြခဲ့ကြအောင်သိရှိရပါတယ်ခင်ဗျာဒီဆဆက်တင်ဆက်ပေးမဲ့တဲ့တွင်ကတော့ပြည်သူ့ကာကွယ်ရေးတပ်မတော်စစ်တက္ကသိုလ်ရဲ့ဖွင့်ပွဲအခမ်းအနားကိုမြို့သားညညွေအစိုးရကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဦးကြည်မောင်ကတဝင်လာပိတ်ပို့ခဲ့တဲ့တွင်ပဲဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်တက္ကသိုလ်ကိုမနေ့ကမေလ10ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါဗျာ စီစစ်တဲ့နန်းဖွန်ပွဲအခမ်းအနားကိုမြို့သားညီညွတ်ရေးအဆိုရကာဝေးရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဂျီမောင်ကတဝင်လာပြပို့ခဲ့ပါဗါးကာဝေးရေးဝန်ကြီးရဲ့တဝင်လာအပြည့်စုံကိုဖတ်ကြားတင်ပြပေးပါမယ်ခင်ဗျာရဲဘော်တို့ပြည်သူကာဝေးရေးတက်မတော်စစ်တင်တဲ့အမတ်စင်တစ်ကိုဒီကနေ့စတင်နှမ်းပြီးဖြစ်တဲ့အတွက်ဂုံယူကြောင်းပြောလိုတယ်ငါတို့တက်မတော်ဟာတည်ဝင်းပြည်သူအဆိုရကတီထောင်တဲ့တည်ဝင်းပြည်သူတက်မတော်ဖြစ်တယ်ငါတို့ရဲ့အစုစည်းညီညွတ်မှု ငါတို့ရဲ့အင်အားငါတို့ရဲ့တူရတက်တိအစွမ်းနဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုများကိုဟန်တာကာကွယ်တိုက်ဖြတ်ကြရမှာဖြစ်တယ်။ငါတို့အသက်တည်လေကောင်းငါတို့ဘဝတည်လေကောင်းငါတို့ပြည်တော်စုငါတို့နိုင်ငံတော်ငါတို့ပြည်သူများအထွတ်ပေးဆက်ထားပြီးသားဖြစ်တယ်။ဒီပေးဆက်မှုဟာငါတို့ရဲဘော်ရဲဘက်အချင်းချင်းအပေါ်မှာလေတည်စေရမယ်။ရဲဘော်ရဲဘက်ဆတ်ဆန်ရေးမှာ ၁အနစ်နာခံပါ၂နှိမ့်ချပါ၃အချင်းချင်းကူညီရရင်ပင်ပါဒီသဘောထားအခြေခံနဲ့ရဲဘော်ရဲဘက်စိတ်တတ်ကိုငါတို न न ့တိဆောက်ကြရမယ်ရဲဘော်ရဲဘက်စိတ်တတ်ရှင်သန်နေသည်မငါတို့တတ်မတော်ဟာလဲရှင်သန်နေမှာဖြစ်တယ်ဒိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့များဟာငါတို့ပြည်သူဂါရွေရေးတတ်မတော်နဲ့လက်တွဲပြီးစစ်အာဏာရှင်စနစ်ချုပ်ငင်းရေး फेवरेट डेमोक्रेसी ပြည်တော်စုပေါ်ပေါက်ရေးအတွက်အတူတကွတိုက်ပွဲဝင်သွားကြမှာဖြစ်တယ်။ဒါကြောင့်ဒိုင်းရင်သားလက်နက်ကင်တော်လန်ရေးအဖွဲ့များမှရဲဘော်များကိုလေငါတို့ရဲ့ရဲဘော်ရဲဘက်ငါတို့ရဲ့ညီရင်းအကိုများအဖြစ်နှက်ယူကြရမယ်။ရေးမရှိရင်ငါမရှိနိုင်တယ်လို့ပဲပြည်သူလူထုထောက်ခံအားပေးမှုမရှိရင်ငါတို့တက်မတော်ဟာလေမတီးရှိနိုင်ဘူး။ဒါကြောင့်ပြည်သူကာကွယ်ရေးတက်မတော်ဟာ ပြည်သူနဲ द द ့တသားတည်းဖြစ်နေစေရမယ်ပြည်သူကိုမိဘတပွဲအမှတ်ယူပြီးကာကွယ်စောင့်ရှောက်ကြရမယ်အချမ်းဖက်စစ်ကောင်စီရဲ့ဖေဗူအီလ၃ရက်အာနာသိမ့်မှုဟာပြည်သူကိုစစ်ကြင်ညာလိုက်တာပဲဖြစ်တယ်။ဒီစစ်ပွဲမှာငါတို့ပြည်သူတွေလူငယ်တွေအသက်ပေါင်းများစွာဆွတ်လွတ်ပေးဆက်ခဲ့ကြရပြီဖြစ်တယ်။ကြဆုံခဲ့ရတဲ့သူရဲကောင်းတို့အပေါ်တစ္စာစောင့်တည်တော်အပြင်ဒီစစ်ပွဲကိုငါတို့နိုင်အောင်တိုက်ကြရမယ် မြမာပြည်သူအားလုံးစစ်ကြုံဘွားကလွတ်မြောက်သည့်အခ í တိုက်ပွဲဝင်ကြရမှာဖြစ်တယ်ဆိုတာအတိပေးလို့နေရေးတော်ပုံအောင်ရမည်ဤမောကာွေရေးဝင်ကြီးမျိုးသားညီ၍အစိုးရပြည်တော်စုသမရမြမာနိုင်ငံတော်ရေးတော်ပုံအောင်ရမည်ရေးတော်ပုံအောင်ရမည်